အားလုံးကိုမင်္ဂလာပါဒီ channel မှာကျွန်တော်ဗီဒီယိုမတင်ဖြစ်တာတော်တော်ကြာပြီ2026အတွက်ဆိုရင်လည်းဒီတစ်ချိန်ကပထမအဆုံးအချိန်ဖြစ်တဲ့အတွက်ကြောင့်အားလုံးကိုနေ့တစ်မင်္ဂလာပါလို့ကျွန်တော်နှုတ်ဆက်ပေးရစေ February လတော့ရောက်နေဖြစ်ပြီမဲ့ပေါ့နော်ကျွန်တော်ပထမအဆုံးနှုတ်ဆက်စကားပြောခွင့်ရတဲ့ချိန်ဆိုတော့အားလုံးကိုကျွန်တော်နှုတ်ဆက်ပါတယ်ဒီနေ့ကမ္ဘာနိုင်ငံရဲ့တရင်တချို့ကိုကျွန်တော်သုံးသပ်မျှဝေပေးသွားမှာဖြစ်ပါတယ်2026မှာပထမအဆုံးမီဒီယာ headline ဖြစ်သွားတဲ့ကြားရာက US ကဒီ Venezuela သမ္မတမဒူရိုကိုဖမ်းသွားတဲ့အကြောင်းအရာလေးပေါ့နော်ဆိုတော့နံပါတ်1အချက်ကြည့်မယ်ဆိုရင် US ကဘာလို့မဒူရိုကိုလွယ်နဲ့ဖမ်းနိုင်တာလဲအဲ့ဒါလေးတစ်ချက်ကြည့်မယ်ဘာကြောင့်ဖမ်းနိုင်တာလဲဆိုရင်တော့ Venezuela ဟာနိုင်ငံငယ်လေးတစ်ခုဖြစ်တဲ့နိုင်ငံငယ်လေးလို့ပဲပြောပြစီသူ့မှာပါနာတွေအဲ့လောက်ထိမရှိဘူးတရုတ်နဲ့ရုရှားဆိုရင်လည်း Venezuela ကိုငီနိုင်မဲ့အနေအထားမရှိဘူး Venezuela နဲ့တရုတ်နဲ့ဆိုရင်မိုက်ထောင်ချီဝေးတယ်ရုရှားနေရာထားကြည့်မယ်ဆိုရင်လည်းရုရှားက Ukraine စစ်ပွဲမှာတော်တော်လေးအထိနာနေတယ် Ukraine စစ်ပွဲနဲ့တင်သူဟာသူ busy ဖြစ်နေတဲ့ချိန်ဆိုတော့ US အတွက်တာလုံးဝအခွင့်ကောင်းနေရာလေးဖြစ်သွားတယ်ဒီနေရာမီပုံအနေအထားရောသူ့ရဲ့ပါနာတွေရဲ့အနေအထားမှာပါ US ကအများကြီးအားတာတယ်အဲ့ဒါကြောင့် US ကမဒူရိုကိုလွယ်လေးနဲ့ဖမ်းလို့ရတယ်နေ့အချက်က US ကဘလို့မဒူရိုကိုအဲ့လောက်ထိလွယ်လေးဖမ်းသွားတာလဲဆိုတော့ US က Venezuela နဲ့စစ်ပွဲမဖြစ်ချင်ဘူးစစ်ပွဲဖြစ်မယ်ဆိုရင် US စစ်သားတွေအများကြီးတည်လိမ့်မယ် Venezuela နိုင်ငံလည်းနိုင်ငံပြတ်ပစ်သွားလိမ့်မယ် US ကျူးကျော်သိမ်းပိုက်တဲ့နိုင်ငံတော်တော်များဟာနိုင်ငံပြတ်ဖြစ်သွားတယ်ဥပမာ Afghanistan Iraq Libya တော်တော်များပြတ်သွားတယ် Syria ခုချိန်ထိကောင်းတယ်လို့မရှိသေးဘူးဆိုတော့ဒီ Venezuela နိုင်ငံကိုနိုင်ငံပြတ်မဖြစ်စေချင်ဘူးဒီ Venezuela နိုင်ငံကနေထွက်တဲ့ရေနံတို့ရောတဘာဝအတွင်းထွက်အကုန်လုံးကို US ကလူချင်တယ်အဲ့ဒါကြောင့်နိုင်ငံပြတ်ဖြစ်လို့မရဘူးအဲ့ဒါကြောင့် Venezuela နိုင်ငံကိုစစ်မတိုက်ဘူးမဒူရိုကိုပဲအရှင်လက်ဖမ်းသွားတယ်ဆိုတော့ US ကဘာလို့ဒီမဒူရိုကိုလွယ်နဲ့အရှင်ဖမ်းလို့ရတာလဲဘာလို့စစ်ပွဲမဖြစ်တာလဲဆိုရမိခွန်းကပိုကောင်းတဲ့မိခွန်းဖြစ်တယ်စစ်ပွဲမဖြစ်ဘဲနဲ့ Venezuela နိုင်ငံကိုဟွာတင်တော့အမြအနေထားရှိတယ် US အနေနဲ့ Venezuela ကိုသူ့ရဲ့တန်တမန်တွေမထားတာ9နှစ်ရှိပြီအခု Delcy Rodriguez ရဲ့လက်ထဲမှာသူ့ရဲ့ diplomat တွေထားလိုက်ပြီ Delcy Rodriguez ရဲ့တမရဖွဲ့နဲ့ Donald Trump ရဲ့တမရဖွဲ့တို့ကလည်းမျက်နှာချင်းဆိုင်ဆွေးနွေးမှုတွေအများကြီးပြုလုပ်နိုင်ခဲ့တယ်ဒီလိုဘာလို့လွယ်လေးဖြစ်သွားတာလဲဆိုတော့မဒူရိုကိုတစ္ဆာဖောက်တယ်လို့ရှိနေလို့မဒူရိုကိုတစ္ဆာဖောက်တယ်လို့ဆိုတာ Delcy Rodriguez ပါပဲ US နိုင်ငံအနေနဲ့နိုင်ငံတစ်ခုခုရဲ့တမရအကိုအဲ့လိုမျိုးဖမ်းလို့မရဘူးဒီတမရအကိုဖမ်းပေမဲ့နောက်တက်လာတဲ့တမရက US နဲ့စမ်းကြံတဲ့လူဖြစ်တယ်ဆိုရင်စစ်ပွဲဖြစ်ကိုဖြစ်မှာပဲမဒူရိုကြတော့ US ကဖမ်းတယ် Venezuela နဲ့ US နဲ့စစ်မဖြစ်ဘူးဘာကြောင့်လဲဆိုတော့ Delcy Rodriguez က US ကိုပြောတယ်ဒီမဒူရိုကိုဖမ်းလိုက် Venezuela နဲ့ US နဲ့စစ်ဖြစ်လို့မရဘူးကျွန်တော်တမရတက်လာမယ်ကျွန်တော်တမရတက်လာတဲ့ချိန်မှာ US လူချင်းတဲ့ຢာတွေညှိနှိုင်းမှုတွေလုပ်မယ်အပြေးယူလုပ်မယ်ဒါမဒူရိုမဖမ်းခင်ကလေးက Delcy Rodriguez က US ကိုပြောပေးတာအဲ့ဒါကြောင့် Donald Trump နဲ့မဒူရိုဖမ်းဖို့ဟာသူ့အတွက်အရန်လွယ်တဲ့အလုပ်ဖြစ်တယ်စစ်ပွဲမဖြစ်ဘဲနဲ့လက်ထောက် Delcy Rodriguez ငါတို့ဖက်မှာပါပြီဆိုတော့ဖမ်းလိုက်ကွာဆိုတော့ဖမ်းမင်းနဲ့ January လ3ရက်နေ့မှာUS ကမဒူရိုကိုဖမ်းသွားတယ်သူရဲ့နောက်ကွယ်မှာတရုတ်အနေနဲ့ထားရုရှားအနေနဲ့ထားကိုလံဘီယာအနေနဲ့ထားကျူးဘာတွေအဲ့ဒါတွေတော့ကျွန်တော်ဒီနေ့ကျဲမပြောလို့ပေါ့နော်ဘာလို့ US ကမဒူရိုကိုလွယ်ဖမ်းနိုင်လဲဆိုရင်တော့နံပါတ်1သူ့ရဲ့နိုင်ငံတီနေရာကြည့်မယ်ဆိုရင် US အများကြီးအားတာတယ်သူ့ရဲ့ပါနာရီအနေနဲ့ထားက Venezuela အတွက်အားထိုက်စရာမရှိဘူးနေ့တစ်ချက်မဒူရိုရဲ့လက်ထဲမှာတစ္ဆဖောက်တွေရှိနေတယ်အဲ့ဒါပထမအဆုံး headline ဖြစ်တယ်ဒုတိယ US က Greenland ကိုလိုချင်တယ် Greenland ကိုအနုအနေနဲ့ယူမယ်အနုအနေမရရင်အကျန်းနေနဲ့ယူမယ်ပြောချင်တာ CEA ရလဲယူနိုင်တယ်အဲ့ဒါပြောတယ်ဒါမဲ့အခုချိန်ထိ US မယူနိုင်ဘူးအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောပြမယ် Venezuela နဲ့မတူညီတဲ့အကြောင်းအရာလေးပေါ့နော် Greenland ဆိုတာဟာနေတိုးနိုင်ငံထဲမှာ
အဖွဲဝင်နိုင်ငံဖြစ်တဲ့ဒိန်းမတ်အနေနဲ့ဆိုတော့ဒီဒိန်းမတ်နိုင်ငံကိုအနုအနေနဲ့တွားယူလို့မရဘူးအနုအနေနဲ့တွားယူချင်တယ်ငါရချင်တယ်ငါဒီ Greenland ကိုငါမယူရင်ရုရှားအနေနဲ့တိမ့်မယ်နော်တရုတ်ကလာတိမ့်လိမ့်မယ်ဘာလို့တရုတ်နဲ့ရုရှားစကားပြောတာလဲဆိုတော့ယူရိုပီယန်နိုင်ငံတွေအနေနဲ့ရုရှားရန်ကိုအကြီးအကျယ်ခံရတဲ့ချိန်ဖြစ်တယ်ယူကရိန်းမှာလက်ရှိမီပြန်နေထားကြည့်မယ်ဆိုရင်ယူရိုပီယန်နိုင်ငံတွေကရုရှားကိုစစ်မတိုက်နိုင်ဘူးမနိုင်ဘူးယူကရိန်းစစ်မျက်နှာမှာဆိုတော့ဒေါ်နယ်ထရမ့်ကခင်ဗျားတို့ကြောက်တဲ့ကောင်ကရုရှားပဲအခုရုရှားက Greenland ကိုယူရောမယ်ဆိုတော့ Greenland ကိုငါ့ကိုပေးလိုက်လို့ဒေါ်နယ်ထရမ့်ကပြောတာပြောချင်တာခင်ဗျားတို့ရန်သူကြာယူရောမှာနော်ခင်ဗျားတို့ယူကရိန်းမှာတောင်မတိုက်နိုင်ဘူးအခုရုရှားက Greenland ကိုယူရောမယ်ဆိုရင်ခင်ဗျားတို့ဘယ်လိုကာကွယ်မှာလဲခင်ဗျားတို့မနိုင်ပါဘူးခင်ဗျားတို့ကြောက်နေတဲ့ကောင်ရလာနေပြီအဲ့လိုမျိုးပုံစံနဲ့ပြောနေတဲ့ချိန်မှာအဲ့လိုမျိုးပြောရင်ရအမေထင်တာဇိုရိုတွေကမပေးဘူးဟာရုရှားကအလာမတိုက်ပါဘူးရုရှားလာမယ်ဆိုရင်ငါတို့တိုက်နိုင်တယ်အဲ့ဒါအနုအနေနဲ့ပထမအဆုံးဒေါ်နယ်ထရမ့်ကိုဒီ EU နိုင်ငံတွေကရင်ဆိုင်လိုက်တဲ့ပထမအဆုံးအကြိမ်ဖြစ်တယ်ဒုတိယအကြိမ်မှာတော့ဒေါ်နယ်ထရမ့်အနေနဲ့ tariffs ကုန်သွယ်ခွန်တွေ10% လောက်ထပ်ယူမယ်အဲ့ဒါမှအဆင်မပြေကြုံလာကြရင်ဒီထက်မကပိုယုံမယ်ဒီဥရောပနိုင်ငံတွေကိုအခွန်အခတွေပိုကောက်မယ်ဆိုတဲ့ချိန်ချောင်းမို့နဲ့ Greenland ကိုအပိုင်ယူချင်တာယူရိုပီယန်နိုင်ငံတွေကမကွဲဘူးသူတို့စီးလုံးညှိနှွက်တယ်သူတို့စီးလုံးနဲ့ US ကိုပြန်ခိုးခံတယ်ဒီ Google တွေ Meta တွေဒီ Apple တွေ online service အကုန်လုံးကိုယူရိုပနိုင်ငံမှာလည်းအခွန်အခတွေကောက်မယ် retaliation ပေါ့နော်ခင်ဗျားကောက်တယ်ဆိုငါလည်းကောက်မယ်ဆိုတဲ့ပုံစံနဲ့ပြင်ဆင်နေတဲ့ချိန်မှာဒေါ်နယ်ထရမ့်ကစီးပွားအရာအတူရဲ့ချိန်ချောက်မှုဟာပြန်နောက်ဆုတ်ရတဲ့အထားရှိတယ်နောက်ဆုတ်ရတဲ့အနေအထားဆိုတာကျွန်တော်ဘာကြောင့်ပြောတာလဲဆိုတော့ US ရဲ့မဟာယန်တော်ဟာတရုတ်ဖြစ်တယ်တရုတ်နဲ့အကြီးအကျယ်အားပြိုင်နေတဲ့ချိန်မှာသူ့ရဲ့မဟာမိတ်တွေနဲ့တွားရန်ဖြစ်လို့မရဘူးတရုတ်ကိုနိုင်ချင်တယ်ဆိုတော့ US ကသူ့အနေနဲ့သူ့ရဲ့ပါတနာတွေနဲ့အတူတူတိုင်းမအဆင်ပြေမှာတရုတ်နဲ့အခက်အခဲရှိနေတဲ့ချိန်မှာသူ့ရဲ့မဟာမိတ်တွေနဲ့လဲပြဿနာဖြစ်မယ်ဆိုရင် US ကတရုတ်ကိုစီးပွားအရာနိုင်လို့မရဘူးတကဘာလုံးကိုဒီ US media company တွေကလွှမ်းမိုးထားတာတကယ်လို့မြောက် Australia တို့ဂျပန်ရောကိုရီးယားရော EU နိုင်ငံတွေတော်တော်များများမှာ US ရဲ့ online service တွေကိုဘန်ထားမယ်ဆိုရင် US ကတရုတ်နဲ့ပြိုင်လို့မရတော့ဘူး US မှာလူကြီးတန်းပေါင်း340လောက်ပဲရှိတယ်တရုတ်နိုင်ငံမှာတန်းပေါင်း1400လောက်ရှိတယ် US တယောက်ထဲအနေနဲ့တရုတ်ကိုဘယ်လိုမှအရှင်ပြေလို့မရတဲ့အတွက်ကြောင့်စီးပွားအရာဟာအမြန်ဆုံးယူရိုပတွေနဲ့သူကအပေးရယူလို့မှဆင်ပြေမှာဖြစ်တယ်အဲ့ဒါကြောင့် Greenland ကိစ္စကိုစီးပွားနဲ့ချိန်ချောက်တယ်နောက်ပြန်ဆုပ်တယ်စစ်ကြီးမယ်ဆိုရင်လည်းအဲ့ဒီ Greenland ကိုအလကားဒေါ်နယ်ထရမ့်နဲ့တွားယူလို့မရဘူး Germany, France, Denmark, Norway သူတို့ရဲ့ European စစ်သားတွေ Greenland ကိုပို့နေတဲ့ချိန်မှာတွားစစ်ဖြစ်လို့မရဘူး US နဲ့ဒီ European တွေစစ်ဖြစ်မယ်ဆိုရင် US ကတော်တော်လေးထိနာလိမ့်မယ်အခုအချိန်ထိ US ကရုရှားကိုဘာလို့ယူကရိန်းအရေးမှာအပြစ်မပြောချင်တာလဲဆိုတော့ရုရှားနဲ့စစ်ပွဲမဖြစ်ချင်လို့ US အနေနဲ့ရုရှားနဲ့စစ်ပွဲဖြစ်မယ်ဆိုရင်ရုရှားကိုတော့ US ကနိုင်ကောင်းနိုင်လိမ့်မယ်ဒါပေမဲ့ US အနေနဲ့လည်းသူ့ရဲ့အစွမ်းတတိပေါ့ဗျာသူ့ရဲ့ might က3ပုံတပုံလောက်ကျသွားနိုင်တယ်3ပုံတပုံလောက်ကျမယ်ဆိုရင်3ပုံ2ပုံပဲကျန်တယ်3ပုံ2ပုံနဲ့တရုတ်ကိုမနိုင်ဘူးဆိုတော့ကြားထဲမှာမစီမဆိုင်ပဲနဲ့ယူရိုပီယန်နိုင်ငံတွေနဲ့စစ်ပွဲဖြစ်မယ်ဆိုရင်ရုရှားတော့မပါသေးဘူး US ကအနည်းနဲ့အများအထိခံနိုင်တယ်အဲ့ဒါကြောင့် US က Greenland ကိုလက်လွတ်လိုက်ရတဲ့အနေအထားဖြစ်သွားပြီနောက်ထပ် US ကကြိုးစားမလားဘယ်လိုပုံစံနဲ့ချင်းကပ်မလဲဆိုတာပြောလို့မရဘူးစောင့်ကြည့်ရမယ့်အခြေအနေဖြစ်တယ်အခုလက်ရှိ hot news ဖြစ်နေတဲ့ຢာက US က Iran ကိုတိုက်တော့မှာလားဆိုရမီခွန်ဒါတော့တိုက်နိုင်ချီရှိတယ် Venezuela ပြီးရင် US တိုက်နိုင်တဲ့နိုင်ငံတွေဆိုရင် ICG Iran Colombia Greenland ရဲ့ Mexico ရဲ့ပါတယ်ဒီနိုင်ငံတွေတိုက်နိုင်တဲ့အနေအထားရှိတယ်
February ละ2ရက်နေ့မှာဆိုရင် US က Iran drone ကိုပစ်ချလိုက်ပြီးပထမအဆုံးပွတ်တိုင်းမှုပဲဆိုတော့ဘယ်အချိန်ဘယ်လိုဆိုတာကျွန်တော်ပြောလို့မရပြီမဲ့ US နဲ့ Iran ကစစ်ပွဲဖြစ်နိုင်တယ်ဆိုတော့ကမ္ဘာနိုင်ငံရေးပထဝီနဲ့ကြည့်မယ်ဆိုရင် Iran နဲ့ US စစ်ပွဲဖြစ်ရင်ဘာတွေပြဿနာဖြစ်နိုင်လဲကမ္ဘာရဲ့အနေနဲ့ဘာတွေကြုံနိုင်တယ်လဲတတိယကမ္ဘာစစ်ကြီးဖြစ်သွားနိုင်သလားဆိုတဲ့မိခွန်းတို့ကျွန်တော်ကြည့်တဲ့ချိန်မှာကမ္ဘာတတိယကမ္ဘာစစ်ကြီးကတော့မဖြစ်နိုင်လောက်သေးဘူးဘာဖြစ်လို့လဲဆိုတော့အီရန်ကသူ့မှာကိုယ်ငီမဲ့အနေတယ်ရုရှားကလည်းလောက်ထိအီရန်ကိုမကိုယ်ငီလောက်ပါဘူး2025မှာကျွန်တော်မြင်တွေ့ပြီးသားဖြစ်တယ်တရုတ်ကြီးအနေနဲ့လည်းမကိုယ်ငီနိုင်လောက်ပါဘူးတရုတ်အနေနဲ့လည်းလက်ရှောင်မှာပါဆိုတော့အကြီးအကျယ်စစ်ပွဲဖြစ်တဲ့ဆိုရင်တောင်မှတတိယကမ္ဘာစစ်ကြီးတော့မကူလောက်သေးဘူးလို့ကျွန်တော်ယုံကြည်ရတယ်အီရန်မှာလည်းသူ့ရဲ့နျူကလ িয়ার 100% သုံးလို့ရတဲ့အနေအထားလည်းမဖြစ်သေးတဲ့အတွက်အဲ့ဒါတိရချက်နိရချက်ကကဘာရဲ့အတွက်ဘာတွေစိုးကျိုးတွေဖြစ်လာနိုင်လဲဆိုတော့ကုန်စီဈေးနှုန်းတက်တာတော့တကဘာလုံးမှာဖြစ်ပွားနိုင်တယ်ကျွန်တော်ဇီနန်စီတွေဈေးနှုန်းတက်တယ်ဆိုတော့တန်စာခလည်းဈေးတက်တာပဲတန်စာခဈေးတက်တယ်ဆိုတော့ဘယ်အရာမဆိုဈေးတက်တော့တာပဲဆိုတော့အီရန်နဲ့ US စစ်ပွဲဖြစ်မယ်ဆိုရင်ငွေကြီးကမ္ဘာငွေကြီးခန့်မှန်းချက်2026မှာကမ္ဘာ GDP 3.1% တိုးတက်မယ်လို့ပြောတဲ့ကိန်းဂဏန်းကိုမချိုးနိုင်တော့ဘူးဒီ level ကိုမရောက်နိုင်တော့ဘူးကမ္ဘာပေါ်မှာငွေရေးကြီးအခက်အခဲဖြစ်လာနိုင်တယ်အဲ့လောက်ပဲရှိမယ်အီရန်ကနေနဲ့လည်း US ကိုမနိုင်နိုင်ဘူးဆိုတော့ဒီနေရာမှာ US က Venezuela ပုံစံနဲ့အီရန်ကိုတွားတိုက်လို့အဆင်ပြေမလားဆိုမိခွန်းပေါ့နော်ဆိုတော့အဲ့ဒါအဆင်မပြေဘူးVenezuela ဆိုတာအနောက်နိုင်ငံတွေအတူရခေါ်အများကြီး Venezuela မှာရှိတယ်ဘာသာရေးရောနိုင်ငံရေးရောအတူရခေါ်ပိုင်းမှာရော US နဲ့ Venezuela ရာခိုင်နှုန်းများစွာတုံနေတယ်အီရန်ကတော့တခြားစီပဲအခုအီရန်တမတာရောဒီအီရန်ခေါင်းဆောင်ကြီးခါမီနာရော US အနေနဲ့မရူရူဖန်တယ်လို့ဖန်သွားမဲ့ဆိုရင်တောင်မှနောက်ထပ်တက်လာတဲ့လူကအစ္စလာမစ်အစွန်းရောက်အတူရခေါ်နဲ့တက်လာနိုင်တယ်တမရတယောက်ဖမ်းမယ်နောက်တက်လာတဲ့လူလည်းဖမ်းမယ်နောက်တက်လာတဲ့လူလည်းဖမ်းမယ်အများကြီးဖမ်းရင်တောင်မှအီရန်နိုင်ငံအတူရခေါ်ဟာ Venezuela ပုံစံမဟုတ်ဘူး US နိုင်ငံကိုမုံတီးတဲ့အတူရခေါ်ရောသူတို့မှတီးတန့်ရှိကိုရှိနိုင်တဲ့အတွက်ကြောင့်ပေါ့နော်ရှိတယ်လို့တော့ကျွန်တော်မပြောလို့ဘူးရှိကိုရှိနိုင်တဲ့အတွက်ကြောင့်အဲ့လိုမျိုးကောင်းဆောင်တယောက်ဖမ်းတာတဲ့နိုင်ငံကို US နဲ့အပြည့်ယူအဲ့ဒါမလွယ်တော့ဘူးခါမီတီယန်တောင်မှာနောက်တက်လာတဲ့လူက US နဲ့စစ်ပွဲဖြစ်နိုင်တဲ့အနေအထားရှိတယ်အဲ့ဒါကြောင့် US ကအီရန်ကိုချင်းကပ်တဲ့ချိန်မှာ Venezuela ကိုချင်းကပ်တဲ့ပုံစံနဲ့မတူဘဲနဲ့တကယ့်ကိုသူ့ရဲ့ US စစ်သားတွေကိုအီရန်နိုင်ငံအတွင်းဝင်ရောက်စီးနှင်းနိုင်မဲ့အနေအထားထိကို US ကပြင်ဆင်နေတာဖြစ်တယ်ဆိုတော့ဒီနေရာမှာစစ်ပွဲဖြစ်နိုင်တယ် Venezuela လောက်တော့လွယ်နေနဲ့မရဘူးအီရတ်တို့ဒီအာဖဂန်နစ္စတန်တို့စစ်ပွဲဖြစ်တယ်လို့ဖြစ်သွားနိုင်တယ်ဒီနေရာမှာစစ်ပွဲတာဖြစ်သွားမယ်ဆိုရင်တော့ US ကလည်းလွယ်အီရန်ကိုမနိုင်ပါဘူးအီရန်မှာ drone တွေအများကြီးရှိတယ်မစ်ဆိုင်းတွေအများကြီးရှိတယ်စစ်သားအင်အားကြီးမယ်ဆိုရင်တောင်မှတတန်းဝင်းကျန်လောက်ရှိတယ် US ရဲ့ထက်ဝက်ကျော်ရှိတယ်ဆိုတော့အီရန်မှာ US ကဘုံလဲသွားမလားနိုင်တော့နိုင်မှာပါဒါပေမဲ့ခုနပြောတဲ့3ပုံတပုံလား4ပုံတပုံလားပြက်ရင်ပြက်စီးသွားနိုင်တယ်ရုရှားကယူကရိန်းကို3လအတွင်းအပီးစီသိမ်းမယ်လို့သူကမှန်းထားတာတကယ်စစ်ပွဲဖြစ်နေတဲ့ချိန်မှာ4နှစ်ထဲကိုရောက်နေပြီမသိမ်းနိုင်သေးဘူး US နဲ့အီရန်ကိုထင်သေးတယ်သူကတိုက်တယ်ဘယ်နဲ့လအကြာတော့မလဲဆိုတာပြောလို့မရဘူးဆိုတော့ဒီ Donald Trump တမရတက်လာတဲ့ချိန်မှာသူ့ရဲ့ policy ဟာ foreign policy နိုင်ငံခြားရေးဝါဒဟာ war policy စစ်ရေးဝါဒဖြစ်တယ်လို့လည်းအသုံးတတဲ့လူတွေအများကြီးရှိတယ်2025မှာ Donald Trump တမရဖြစ်လာတဲ့ချိန်မှာသူကစစ်ပွဲကြီးညာတယ်ဘာစစ်ပွဲလဲဆိုတော့ကုန်သွယ်စစ်ပွဲနိုင်ငံအားလုံးကိုအခွန်အခါတွေယူတယ်အဲ့ဒါစစ်ပွဲပဲကြည်စံမပါတဲ့စစ်ပွဲဒါတနစ်လုံးနိုင်ငံတွေနဲ့အလိုအလဲကိုစစ်တိုက်နေရတယ်ပြိုင်ဆိုင်မှုတွေအများကြီးပဲ2026ရောက်လာတဲ့ချိန်မှာစစ်ရေးအရာစစ်ပွဲကို Donald Trump က
ကြီးညာတလို့ဖြစ်သွားတယ်2025မှာ Department of Defense ကို Department of War လို့တီချာနာမယ်ပြောင်းပစ်လိုက်တာဒါ Donald Trump ရဲ့မူဝါဒပဲဆိုတော့2026မှာ Venezuela တိုက်နေပြီGreenland လည်းတိုက်ဖို့ပြင်ဆင်နေတယ် Iran လည်းတိုက်ဖို့ပြင်ဆင်နေတယ်ဆိုတာဟာသူ့ရဲ့နိုင်ငံခြားရေးဝါဒဟာ foreign policy ဟာ war policy လို့ဖြစ်သွားပြီအခုစီးပွားရေးသုံးသပ်ကြည့်မယ်ဆိုတော့2025မှာကုန်သွယ်စစ်ပွဲဆင်နွှဲတယ်ကျွန်တော်အားလုံးသိပြီးတာတိုက်ပါပဲတရုတ်ကို100ရာခိုင်နှုန်းယူမယ်245ရာခိုင်နှုန်းယူမယ်အစင်မပြေ900ထိယူမယ်လို့ပြောတယ်ဒေါ်နယ်ထရမ့်ကအဆုံးထိမလိုက်နိုင်ဘူးကိုရီးယားမှာသမ္မတစီဂျင်ပင်းနဲ့တွေ့ဆုံပွဲတွေလုပ်တယ်48ထိရော့သွားတယ်အိန္ဒိယကိုလည်း US ကချိန်ပြောတယ်ခင်ဗျားတို့ရုရှားယီနန်တို့ရောတော့ကြောင်းပေါ့နော်ဒီရုရှားယူကရိန်းစစ်ပွဲဟာအခုချိန်ထိအဆုံးမတတ်နိုင်သေးတာဖြစ်တယ်အိန္ဒိယမှာလည်းအပြစ်မကင်းဘူးဆိုတော့ဆွချတဲ့အိန္ဒိယကိုအခု90ယူတယ်အခု2026ရောက်တဲ့ချိန်မှာဒါသူကဆက်လက်မထိန်ထားနိုင်တော့ဘဲနဲ့အိန္ဒိယကို78ရော့သွားတယ်တရုတ်ဆိုရင်လည်း48ရော့သွားတယ်ဘာဖြစ်လို့ဒီလိုကြီးဒေါ်နယ်ထရမ့်မျိုးလင်းမထားတဲ့အတိုင်းအဲ့လိုဖြစ်သွားတာလဲဆိုရင်တော့ဒေါ်နယ်ထရမ့်ကသူ့ရဲ့လောဘစိတ်ချမ်းရှောက်လို့တဲ့ဟာတွေကတရုတ်ကိုပြီးအမြဲတမ်းအားကောင်းလာစေတယ် Greenland ကိစ္စနဲ့အခွန်30ရာခိုင်နှုန်းတိုးကောက်မယ်ပြောတဲ့ချိန်မှာကနေဒါမခံနိုင်ဘူးကနေဒါတရုတ်ကိုသွားတယ်အရင်တုန်းကကနေဒါဆိုရင် US ကအဖြူဆိုရင်အဖြူအမဲဆိုရင်အမဲတရုတ်ကိုပိတ်မယ်ဆိုရင်ပိတ်တယ် EV တွေတရုတ် EV တွေပိတ်မယ်ဆိုရင်ပိတ်တယ်တရုတ်ရဲ့ Huawei တွေပိတ်မယ်ဆိုရင်ပိတ်တယ် TikTok ပိတ်မယ်ဆိုရင်ပိတ်တယ်အကုန်လုံး US ကအဖြူဆိုရင်အဖြူအမဲဆိုတဲ့အမဲအဲ့လိုမျိုးရက်တည်တဲ့နိုင်ငံတွေဟာသူတို့အနေနဲ့ US ကိုမယုံကြည်နိုင်တော့ဘူးမယုံကြည်နိုင်တဲ့အတွက်ကြောင့်ကနေဒါအနေနဲ့တရုတ်နဲ့ reset ပေါ့နော်လန်ဒိုင်း UK PM stay မှာကိုယ်တိုင်တရုတ်နိုင်ငံသွားတယ်တရုတ်နဲ့ reset လုပ်သွားတယ်တရုတ်ရဲ့ Mega Embassy ကိုလန်ဒန်မှာစောက်ခွင့်ပေးလိုက်တယ်ဒါ UK လည်း US လက်ထက်ကနေတရုတ်ကိုပါသွားတယ်မကြာခင်မှာဂျာမနီထပ်လာမယ်2025မှာဆိုရင်friend လဲတရုတ်ဖက်ကိုလာနေပြီ2026ဆိုရင်ဒီကိုရီးယားဆိုရင်လဲတရုတ်ဘက်မှာပါသွားတယ်အိန္ဒိယနဲ့ဆိုတော့2025ကလေးကအိန္ဒိယနဲ့တရုတ်ကအပြည့်ယူလောက်ထားတယ်ဆိုတော့ဒီလိုမျိုးကြည့်တဲ့ချိန်မှာ US ကသူ့ရဲ့နှစ်ပေါင်းများစွာသူ့ရဲ့မိတ်ဖက်နိုင်ငံတွေကိုတရုတ်လက်ထဲမှာအပ်လိုက်တယ်လို့ဖြစ်သွားတယ်အဲဒါကြောင့် US ကဒီကုန်သွယ်စစ်ပွဲကိုကြာထိန်လို့မရတော့ဘူးကြာထိန်လေလူတွေကတရုတ်ပက်ပါလေအဲ့ဒါကြောင့်အိန္ဒိယက2025တွန်းမှာ US နဲ့လုံးဝ agreements တဘောတူညီချက်မရပေမဲ့2026မှာအမြန်ဆုံး US ကတဘောတူညီကုန်သွယ်ခွန်တွေ short ချပေးလိုက်တယ် short ချတာတောင်မှကနေဒါ Mexico ဒီအာရှနိုင်ငံအားလုံးအများကြီးပူ short ချပေးတယ်အာရှနိုင်ငံထိုင်းမလေးရှားမြန်မာ China အကုန်လုံးထက်အိန္ဒိယအနည်းဆုံးဖြစ်တယ်အိန္ဒိယထက်အခွန်ပူနေတဲ့နိုင်ငံဆိုလို့ရှိရင်ဒီ UK ရဲ့ EU ရဲ့ဂျပန်ရဲ့ကိုရီးယားရဲ့အဲ့ဒီနိုင်ငံတွေပဲပါတာအဲ့ဒီနိုင်ငံတွေဆိုတော့ US မှာငွေကြီးဘီလီယံများစွာ investment ပေးတဲ့နိုင်ငံတွေဆိုတော့ investment မပေးတဲ့နိုင်ငံတွေထဲမှာ US ကို investment မပေးတဲ့နိုင်ငံတွေထဲမှာအိန္ဒိယအနည်းဆုံးပဲဘာလို့အိန္ဒိယအဲ့လောက်ထိမျက်နှာသာပေးတာလဲဆိုတော့အိန္ဒိယနဲ့တရုတ်နဲ့ပေါင်းမဲ့ဆိုရင်ကမ္ဘာ GDP ရဲ့40ရာခိုင်နှုန်းဟာအိန္ဒိယနဲ့တရုတ်ကပိုင်နေပြီ US ပထမတရုတ်ဒုတိယရုရှားတတိယအိန္ဒိယကစတုထအလျာနေရာရောက်နေပြီဒုတိယတတိယစတုထအဲ့ဒီ3កောင်ပေါင်းမဲ့ဆိုရင် US ကဘယ်လိုနေနဲ့မှစီးပွားရမိုင်နိုင်တဲ့အတွက်ကြောင့်အိန္ဒိယမြန်ကဘစ်ပြန်ပါမလားဆိုတဲ့အတူရခေါ်နဲ့ပြန်ပေါင်း2026မှာအခွန် short ချလိုက်တာဖြစ်တယ်အခွန်မှာ short ချရင်တောင်မှအိန္ဒိယကခံနိုင်တယ်။ဘာဖြစ်လို့လဲဆိုတော့2026နှစ်စမ်းလေးမှာဒီ European နိုင်ငံတွေ European President von der Leyen တော့ Anthony European နိုင်ငံတွေကိုစားနေနဲ့အိန္ဒိယကိုသွားတယ် business မှာreset နှစ်20လောက်အိန္ဒိယနဲ့အပြည့်အစုံမလုပ်တဲ့ Europe နိုင်ငံကအိန္ဒိယနဲ့ကုန်သွယ်တခါတွေပြန်ဖွင့်တယ် British ကလည်းပြန်ဖွင့်တယ်အိန္ဒိယအဆင်ပြေနဲ့အနေထားရောက်နေပြီ
အဲ့ဒါကြောင့် US ကအတိုင်း India နဲ့အမြန်ဆုံးအပြီးကိုမလုပ်ဘူးဆိုရင် US ကနောက်ကျသွားနိုင်တယ်အဲ့ဒါစီးပွားရေးမှာတစ်ချက်နေတဲ့ချက်ကဒီ Indo-Pacific မှာတရုတ်ကို US ကအတားဆီးရအချင်းနဲ့ဆိုရင်ဂျပန်နဲ့အိန္ဒိယနဲ့ပေါင်းကိုပေါင်းမရမှာအာရှနိုင်ငံမှာတရုတ်ကိုအာရှန်ပြိုင်နိုင်မဲ့အကောင်ကြီးဆိုရင်အိန္ဒိယပဲရှိတယ်အိန္ဒိယနဲ့ဂျပန်ပဲရှိတယ်မြန်မာမလေးရှားဒီထိုင်းတို့ကမ္ဘောဒီးယားတို့ကတရုတ်နဲ့ရှင်ပြိုင်လို့မရသေးဘူးအဲ့ဒါကြောင့် US အနေနဲ့ Indo-Pacific မှာပြဿနာတစ်ခုရှိမယ်ဆိုရင်ဂျပန်နဲ့အိန္ဒိယအားကို US ကအတုံးချင်တာအဲ့ဒါကြောင့် US အိန္ဒိယကိုအမြန်ဆုံးပြန်ချော်ပေးလိုက်တာပေါ့ဗျာ50% to 18% အထိစောချပေးလိုက်တာဖြစ်တယ်အခုကမ္ဘာပေါ်မှာ US ကိုအခွန်အများဆုံးပေးတဲ့နိုင်ငံဆိုရင် Brazil ပဲကျန်တော့တယ် Brazil 50တရုတ်က48အဲ့ဒီထားရောက်သွားပြီဆိုတော့ကျွန်တော်နေငုံချောအနေနဲ့ပြောချင်တာက UN အဖွဲ့အစည်းတွေကနေ US ကနှုတ်ထွက်သွားတဲ့ HO ကနေနှုတ်ထွက်သွားတယ်ဆိုတဲ့ဟာတွေကမ္ဘာရဲ့ကုံသွင်းမှုသဘောတူညီချက်တွေအကုန်လုံး US ကအလိုမျိုးချိုးဖောက်တာဟာအချမ်းတခြားချမ်းမဟုတ်ဘဲနဲ့တရုတ်နဲ့အားပြိုင်မှုဟာပြင်းထန်တယ်တရုတ်ကိုတော့အပီးတက်နိုင်ခြင်းတယ်အပီးတက်နိုင်ခြင်းပြီးမဲ့ကုံသွင်းရဲ့ရတော့မနိုင်တော့ဘူးတကဘာလုံးရဲ့ထုတ်ကုန်30%ဟာတရုတ်နိုင်ငံကနေထုတ်လုပ်လျက်ရှိတယ် US ကနေ16%မထုတ်နိုင်တော့ဘူးဆိုတော့စီးပွားရတရုတ်ကိုပိတ်လို့မရဘူးနိုင်ငံတော်တော်များများကတရုတ်ကိုပြင်ဖွင့်ပေးတယ်တရုတ်ထုတ်ကုန်ပစ္စည်းတွေနဲ့ပဲကဘာရလဲပတ်လို့ရတဲ့အနေထားရောက်နေပြီဖြစ်တဲ့အတွက်ကြောင့်2026ဟာကုန်သွယ်စစ်ပွားရအများကြီးရှော့ကြသွားလိမ့်မယ်ဒါမဲ့ US ကငါဟာ I'm a strong man ငါအားရှိတဲ့လူပေါ့ငါပြောရင်ဖြစ်တယ်ဆိုတဲ့သူ့အတွေ့အခေါ်ဟာမပြောင်းသေးဘူးဒေါ်နယ်ထရမ့်ကအဲ့လိုကောင်းပါတယ်လို့ဆိုတော့စစ်ပွဲတွေဖြစ်နိုင်တယ်စစ်ပွဲရသူ့ရဲ့ I'm a strong man ဆိုတာသူပြနိုင်တယ်ပြနိုင်ချင်အများကြီးရှိတယ်ပေါ့ဗျာဆိုတော့အီရန်မှာစစ်ပွဲဖြစ်မလားကိုလံဘီယာမှာဖြစ်မလားကိုလံဘီယာ president Donald Trump နဲ့တော့တွေ့နေပြီနားလည်မှုရရင်တော့ကောင်းတယ်မရဘူးဆိုတော့အီရန်မှာမရဘူးဆိုတော့နားလည်မှုရမလားကျွန်တော်ပြောလို့မရသေးဘူးအခု Friday မှာလည်း Iran နဲ့ Turkey မှာ US တို့ပြန်တွေ့မယ်အဲ့ဒါစင်ပြီးရင်တကဘာလုံးအတွက်ကောင်းတယ်အစင်မပြေဘူးဆိုတော့US က he want to prove that he is strong ဘောနော်သူအားကြီးတဲ့အကောင်ဆိုတာသူတက်တည်ပြချင်တာဖြစ်တဲ့အတွက်အီရန်မှာလည်းစစ်ပွဲဖြစ်နိုင်တယ်ဒီထိုင်ဝမ်အရေးမှာလည်းကျွန်တော်ဘာဖြစ်လာမလဲဆိုတာပြောလို့မရဘူးတရုတ်နိုင်ငံရေးတရုတ်ရဲ့နိုင်ငံရေးအခြေအနေလည်းအခုအပြောင်းလဲဖြစ်နေတဲ့အချိန်မိခွန်းတွေအများကြီးမိခွန်းထုတ်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့2026ကြီးဟာကျွန်တော်ဘယ်လိုဖြတ်သန်းမလဲဆိုတာကျွန်တော်ပြောလို့တရားမှာတရားအတိအကျပြီးတော့ပြောလို့မရပါဘူးဒါမဲ့အသေးချပါတယ်ကျွန်တော်အားလုံးအတွက်2026ဟာကောင်းသောနှစ်မင်္ဂလာရှိသောနှစ်ဖြစ်ပါလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်2026ဟာအားလုံးအတွက်ကောင်းသောနှစ်မင်္ဂလာရှိသောနှစ်ဖြစ်ပါစေလို့လည်းကျွန်တော်ဆုတောင်းပေးရတဲ့ကျွန်တော်ဒီမှာပဲနေငုံချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်